ရှင်ကျမတို့ရဲ့မြမ TV Channel လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ရှင်ကျမတို့ရဲ့ Channel လေးဟာဆိုရင်စယ်ဒီတို့ရဲ့သတင်းများအမှုပညာရှင်တို့၏အတွင်းရေးသတင်းများကိုတင်ဆက်ပေးနေတဲ့ Channel လေးဖြစ်ပါတယ်ရှင်ကျမတို့ရဲ့ Channel လေးကို Subscribe မနှဲ့ရသေးဘူးဆိုရင် Subscribe နှိပ်ပြီးအားပေးခဲ့ကြပါနော်ဒီနားကခေါင်းလောင်းလေးကိုလည်းတီးပေးကြပါရှင်ကျေးဇူးတင်ပါတယ်ရှင်အားလုံးပဲမင်္ဂလာပါခင်ဗျာချစ်ပရိသတ်ကြီးကျွန်တော်ဒီနေ့တင်ဆက်ပေးသွားခြင်းတဲ့အကြောင်းလေးကတော့ဆက်ပြားကဲကြော်ညာရင်ရိုက်ထားတဲ့မြမစာပုံရိပ်လူတွေကိုပြသလိုက်တဲ့မျက်ဝန်းရဲ့အကြောင်းလေးပဲဖြစ်ပါတယ်ခင်ဗျာမြင်သူတိုင်းငေးလို့တဲ့မြမစာခန္ဓာကိုယ်ကောက်ကြောင်းလာကိုပိုင်ဆိုင်ထားတဲ့မော်ဒယ်မျက်ဝန်းကိုတိကျမယ်ထင်ပါတယ်ခင်ဗျာမော်ဒယ်လောက်ကကိုဝင်းရောက်တာမကြသေးပေမဲ့ပရိသတ်အများပြားရဲ့အပိဝဉဏ်မှုကိုတဖြည်းဖြည်းရရှိလာတဲ့မော်ဒယ်ဖြစ်ပါတယ်ခင်ဗျာယောက်ျားလေးပရိသတ်တွေရဲ့ဝင်ရအပေးမှုရရှိထားတဲ့သူမကတော့ဆိုရှယ်မီဒီယာလောကမှာနာမည်တလုံးနဲ့ကျက်တည်နေသူတယောက်လည်းဖြစ်ပါတယ်เนาะသူမရဲ့ဆက်စီကြပြီးအမိုက်စာပုံတွေနဲ့ညှိုးအပြင်းပြင်းလေးဆွဲဆောင်နိုင်သူလေးဖြစ်တာကြောင့်လက်ရှိဖေးဖို့စာမျက်နှာမှာရေးပန်းစားလူကြိုက်များကယောက်ျားတူကြီးတွေဝင်ရနေကြတာလည်းဖြစ်ပါတယ်เนาะသူမရဲ့အမိုက်စာပုံရိပ်တွေကိုလူမှုကွန်ရက်ဖေးဖို့ပေါ်တွင်အများဆုံးတင်လို့ရှိတာကိုတော့တွေ့ရပါတယ်ပုံလေးတွေတိုင်းမှာမော်ဒယ်မျက်ဝန်းတယောက်ဆွေးဆောင်မှုရှိနေလမ်းလို့နေတာလည်းဖြစ်ပါတယ်ခင်ဗျာသူမကတော့ခက်ချစ်ချစ်ရိုက်ထားတဲ့ပုံလေးကိုတင်ဆက်ပေးလိုက်တာပဲဖြစ်ပါတယ်နော်မော်ဒယ်မျိုးဝင်အလားပုံရိပ်လူတွေကိုပြည့်တဲ့တွေအတွက်ကျွန်တော်တင်ဆက်ပေးလိုက်ပါတယ်ခင်ဗျာ